မူဆယ်မြို့နယ်ကျေလန့်ကျေးရွာအနီးမှာမြန်မာစစ်တပ်နဲ့ TNLA တို့တိုက်ပွဲပြင်းထန်ခဲ့ပြီးတော့မြန်မာစစ်တပ်ဘက်ကလက်နက်ကြီးတွေနဲ့ဇက်တိုက်ပစ်ခတ်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။တောင်ပြည်နယ်တပ်မဟာတစ်စစ်ဒေသမူဆယ်မြို့နယ်ကျေလန့်ကျေးရွာအနီးမှာတောင်အမျိုးသားလူမျိုးရေးတပ်မတော် TNLA နဲ့မြန်မာစစ်တပ်တို့တိုက်ပွဲပြင်းထန်ဖြစ်ပွားခဲ့ပါတယ်။မနေ့ကဇူလိုင်လ23ရက်နေ့ညနေ 4:00 ခွဲအချိန်မှာမူဆယ်မြို့ကနေကျေလန့်ကျေးရွာကိုထိုးစစ်ဆင်လာတဲ့မြန်မာစစ်တပ်ကိုတအားမျိုးသားလူမျိုးရေးတက်မတော် TNLA ရဲ့တမဟာတစ်တရင်တစ်တစ်နှစ်ကနေပြီးတော့အသင့်ဆောင်ဆိုင်တိုက်ခိုက်ခဲ့တဲ့အတွက်တိုက်ပွဲဖြစ်ပွားခဲ့ပါတယ်။ညနေ 4:00 ခွဲအချိန်ကစတင်ခဲ့တဲ့တိုက်ပွဲဟာညနေ 9:00 အချိန်မှပြီးဆုံးခဲ့ပါတယ်။အဲ့ဒီတိုက်ပွဲမှာမြန်မာစစ်တပ်ဘက်က3ဦးကြာဆုံးခဲ့ပြီးတော့ဒဏ်ရာရရှိတဲ့သူတွေလည်းရှိပါတယ်။အဲ့ဒီနောက်မြန်မာစစ်တပ်ဘက်ကလက်နက်ကြီးတွေနဲ့ TNLA ရှိတဲ့နေရာကို9ကြိမ်ထက်မနည်းပစ်ခတ်တိုက်ခိုက်ခဲ့ပြီးတော့အရဲသားနေအိမ်လေးလုံးထိခိုက်ပျက်စီးခဲ့ပါတယ်။မြန်မာစစ်တပ်ဘက်ကမူဆယ်မြို့ကနေတိုက်ပွဲဖြစ်ပွားတဲ့နေရာကျေလန့်ကိုစစ်ကားနဲ့လူအင်အားများစွာပိတ်ပို့လာခဲ့တဲ့အတွက်နှစ်ဖက်တိုက်ပွဲထက်မှန်ဖြစ်ပွားနိုင်ခြေရှိနေပြီးတော့အခုအချိန်မှာနှစ်ဖက်စောင့်ကြည့်နေတဲ့အခြေအနေမှာရှိနေပါတယ်။မြန်မာစစ်တပ်ကလက်နက်ကြီးတွေနဲ့ဇက်တိုက်ပစ်ခတ်မှုနဲ့အင်အားထက်မှန်ဖြည့်တင်းလာတဲ့အတွက်ကျေလန့်ဒေသခံတွေကမန်ကန်ကျေးရွာဖုန်ကြီးကျောင်းကိုရွာလုံးကျွထွေပြေးခိုလုံနေရပါတယ်။ဇူလိုင်လထဲမှာတအားမျိုးသားလွတ်မြောက်ရေးတက်မတော် TNLA နဲ့မြန်မာစစ်တပ်တို့မိုင်းငေါမြို့နယ်မှာတစ်ကြိမ်ကုတ်ခိုင်မြို့နယ်မှာတစ်ကြိမ်မူဆယ်မြို့နယ်မှာနှစ်ကြိမ်စုစုပေါင်းတိုက်ပွဲ၄ကြိမ်ဖြစ်ပွားခဲ့ပါတယ်။ကျွန်တော်မိုင်းအိမ်လငန်းပါဒီသတင်းကိုတော့ PSLF TNLA ရဲ့ဗဟိုရုံးချုပ်တနေရာကနေတင်ဆက်ခဲ့တာဖြစ်ပါတယ်။